ရှင်သူတွေထက်တင်သူတွေကိုပေးထားတဲ့ကတိအပြတ်မခံနိုင်ဘူးလို့ပြောခဲ့တဲ့ကုံစင်းလုံးကြဆင်းရေးတောင်းဆိုလှုပ်ရှားခဲ့သူအလုသမားကောင်းဆောင်ဦးအေးကြည်ကွယ်လွန်ချင်းတလားပြည့်လလည်းအထိမ့်မှတ်ကိုရောက်ကလာပမျိုးနဲ့အမှတ်နဲ့ရက်ကွက်ဖုံကြီးလန်းအိမ်အမှတ်288မှာမနေ့ကကျင်းပပြုလုပ်ခဲ့ကြပါတယ်ဦးအေးကြည်ဟာ1988ဒီမိုကရေစီရေးတော်ပုံမှာတက်တက်ကြွကြွပါဝင်လှုပ်ရှားခဲ့ပြီးဝင်းကြီးချုပ်ဟောင်းဦးလူခေါင်းဆောင်နဲ့ဒီမိုကရေစီနဲ့ငြိမ်းချမ်းရေးပါတီမှာဝင်ရောက်လှုပ်ရှားခဲ့ပါတယ်သူ့ရဲ့နိုင်ငံရေးဆောင်ရွက်ချက်တွေကြောင့် 1989 ခုနှစ်မှာစစ်အစိုးရကထောင်ဒဏ်9နှစ်အပြစ်ပေးတာခံခဲ့ရပါတယ်1995ခုနှစ်မှာပြန်လွတ်လာခဲ့ပေမဲ့နောက်ထပ်အကြိမ်ကြိမ်ထပ်မံထိန်းသိမ်းခံခဲ့ရပါသေးတယ်ဦးအေးကြီးဟာမြန်မာနိုင်ငံလုံသမားသမဂ္ဂဖော်ဆောင်ရေးအတွက်ပြန်ကြားရေးတာဝန်ခံအဖြစ်လည်းတာဝန်ယူခဲ့ပြီးမြန်မာနိုင်ငံဖွံ့ဖြိုးတိုးတက်ရေးကော်မတီ MDC မှာလည်းဦးစီးကော်မတီဝင်ဖြစ်ဆောင်ရွက်ခဲ့ပါတယ်။ဟုတ်ကဲ့ကျွန်တော်တို့ကတော့အဓိကဟာလာကျွန်တော်တို့ကုန်စည်နှုန်းကျဆင်းလက်စမီ24နိုင်ပြေဝရရင်ဟာလာမြို့ကောင်းသားကြီးမှာမပြည့်စည်ဆိုပြီးတော့ကျွန်တော်တို့ဒီလို slogan လေးတင်ပြီးတော့ပေါ့လမ်းပေါ်တည်ကျွန်တော်တို့ထွက်ပြီးတော့အဲကျွန်တော်ကြီးကဲများထပ်ပြီးနိုင်အောင်လို့တောက်ဆိုခဲ့ပါတယ်။ဒီကြီးဟာကျွန်တော်တို့နိုင်ငံရေးရဲ့ master ကစာထုတ်မရနိုင်တဲ့လူမျိုးတယောက်တော့လူတယောက်ကတော့ဒီကိုတင်စားကြမှာလေဘာတကယ်လို့ပဲဟိုကိုပြအိမ်ကြီးမိသားစုဘဝတွေတော့ပြတ်နေလို့လည်းဒီမှာပြောသလိုပါလေဘာလဲဒီဟာအောင်နေလို့ကုဝင်ကြီးကပြင်းထန်နေပါလေပြီးခဲ့တဲ့ဒီဇင်ဘာလ17ရက်နေ့ကကွယ်လွန်သွားခဲ့တဲ့ဦးအေးကြီးရဲ့ဇာပနအခမ်းအနားကို NLD ဒုတိယဥက္ကဋ္ဌဦးတင်ဦးလည်းတက်ရောက်ခဲ့ပါတယ်မနေ့ကကျင်းပတဲ့လလယ်ဆွန်းကျွေးမှာအလုသမားသမဂ္ဂအဖွဲ့ဝင်တွေ NLD အဖွဲ့ဝင်တွေ MDC အဖွဲ့ဝင်တွေလူအခွင့်အရေးလှုပ်ရှားတက်ကြွသူတွေနဲ့ဒေါ်အောင်ဆန်းစုကြည်ရဲ့ဝန်ွယ်အကိုဦးချိုအောင်တန်းတို့လည်းလာရောက်ခဲ့ကြကြောင်းသိရှိရပါတယ်ခင်ဗျာ